အားလုံးမင်္ဂလာပါမလားလေးအင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကလားလေးအင်တာတိန်းမန့်ကနေစီစဉ်အလားအသက်တွေကိုစဉ်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ အထူးသဖြင့်အိမ်ဆောင်ရှင်အမျိုးသားများတည်ထားတဲ့နယ်ပညာပေးစီစဉ်ဖြစ်ပါတယ်အကြောင်းအရာလေးကတော့လိမ္ပိုက်ဆိုင်ရာကျမ်းမာရေးနဲ့ပတ်သက်ပြီးတော့အမျိုးသားများတည်ထားတဲ့အချက်တွေအကြောင်းပဲဖြစ်ပါတယ်မိခင်မှပေးထားသောသဘာဝတရားများတွေလိမ္ကိစ္စသည်တင်ထန်ထားတာတဲ့ကျမ်းမာရေးနဲ့ပျော်ရွှင်မှုရနိုင်များပုံမူရရှိစေပါတယ်အသက်အရွယ်ကြီးမှအနေဆက်ဆံခြင်းသည်တင့်ကျမ်းမာရေးအတွက်အမှန်တကယ
ဒီကနေ့ကျွန်တော်တို့ရဲ့ကောင်းစဉ်များနဲ့ပတ်သက်၍တိတ်မပြောရှင်ကြခြင်းဖြစ်ပါတယ်။မပြောအမလို့အတော်ကောင်းစဉ်ဒီကျွန်တော်တို့ဤစကလုံးကိုဖွင့်ဟပြောရုံများဖြင့်ရှင်းကြအောင်ပြုလုပ်ထားပါတယ်။အဖော်ပြပါအောက်ဖော်ရအချက်များကတင်ကိုလိမ်မှုကိစ္စတွင်အစဉ်ပြေအောင်လုပ်ပေးနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လိမ်ပိုင်းဆိုင်ရာပညာပေးခြင်းနဲ့လိမ်ကိစ္စနဲ့ပတ်သက်
ုံရင်းပြီးတော့ဤအပြုတ်မှုနဲ့ဆိုင်သောအသက်ဆန်းကိုသင်တင်ယူမိပါမယ်ဖြစ်ပါတယ်။နံပါတ်၁အမျိုးသမီးများသည်အမျိုးသားများကဲ့သို့လိင်မှုကိစ္စကိုအလိုရှိကြပါတယ်။၎င်းသည်ကျွန်တို့တို့အတွက်အော့စရာတော့မဟုတ်ပါဘူး။အမျိုးသမီးများသည်လည်းဆန္ဒရှိကြပါတယ်။အမှန်တွင်ကြာရှည်စွာတွဲလာသောအမျိုးသားများသည်သူတို့အမျိုးသမီးအဖော်ကြီးကာမဆန္ဒအတိုင်းအတာပေါ်တွင်အလွန်အထင်သေးတတ်ကြပါတယ်။ယူဆချက်တစ်ခုမှာကာမဆန္ဒနဲ့တော့အမျိုးသမီးအဖော်ကိုဆွံ့နှုတ်နိုင်ခြင်းရှိသည်ဟုပြောဆိုခြင်းကိုတရားရခိုင်နှုန်းသဘောတူညီကြောင်းတွေ့ရပါတယ်။တင့်အဖော်ကိုပြောပြပါတင့်ရဲ့ဆန္ဒကိုမရှက်ပါနဲ့။ကာမဆန္ဒကိုအားပေးကလိင်ဆက်ဆံခြင်းကိုတက်တောင့်တက်တာဖြစ်တာခံစားစေခြင်းပါလေ။ဘာဖြစ်လို့လဲဆိုတော့အမျိုးသမီးများသည်လည်းအမျိုးသားများကဲ့သို့လိင်မှုကိစ္စကိုအလိုရှိနေကြလို့ပဲဖြစ်ပါတယ်။နံပါတ်2တဲ့အဖော်ဒီမဂ္ဂဇင်းထက်ပိုကောင်းသောအင်အားဖြစ်ပါတယ်။တင်းရဲ့ကာမဘဝကိုမြင့်တင်လို့ပြီးတင်းအဖော်ဆန္ဒကိုစိတ်ကျဉ်းနှံမှုရစေလိုတာကမဂ္ဂဇင်းမှာပါတဲ့လိင်ဆက်ဆံမှုဆိုင်ရာဆောင်းပါးများရှားပွေဖတ်ရှုနေခြင်းနဲ့သူတုမဟုတ်သူမဘာလို့ချင်လဲဆိုတာကိုမေးမြန်းကြည့်ခြင်းဒီပိုပြီးထိရောက်သောနိလန်ဖြစ်နေပါတယ်။နီကိုဖရော့ဆိုဒီလိင်ပိုင်းဆိုင်ရာလေ့လာသူရဲ့ပြောပြချက်အရအကယ်၍ကျွန်တို့တို့ဒီအိယာထဲတွင်အမှန်တကယ်စိတ်လွတ်လပ်မှုရခြင်းနဲ့ကျွန်တော်တို့ကြိုက်ရည်နဲ့မကြိုက်တဲ့အရာများကိုစကားစမြည်ပြောပြထားတဲ့လို့ဆိုထားပါတယ်။ငယ်ရွယ်သူအမျိုးသမီးများတွင်ကာမဆန္ဒပြင်းပြောက်ခြင်းသည်အဖော်နဲ့လိင်ဆက်ဆံရသည့်အရေအတွက်နဲ့သက်ဆိုင်နေပါတယ်။ထို့ကြောင့်ညများပြောပြီးညများပြုလို့ပြေဖို့လိုအပ်ပါတယ်။မဂဇင်းမဖွင့်မခင်တို့မဟုတ်ခေါင်းစည်းတစ်ခုကိုမကြည့်ခင်တဲ့အဖော်နဲ့ကြိုက်ရည်မကြိုက်ရည်များကိုအပြန်အလှန်မေးမြန်းပြောဆိုတာကပုံပြီးထိရောက်ပါလိမ့်မယ်။လက်တွေ့ကပုံပြီးမှသဘာဝကျပါတယ်။နံပါတ်3အသက်ကြီးမှလိင်ဆက်ဆံခြင်းသည်တင့်အတွက်ကောင်းပါတယ်။အသက်ကြီးမှလိင်ဆက်ဆံခြင်းဒီကျန်းမာရေးအတွက်ကောင်းပါတယ်။လေးလာမှုတစ်ခုတွင်အသက်58နှစ်နဲ့85နှစ်အကြာအမျိုးသမီးများတွင်အ ਨੇ ဆုံးတစ်ပတ်တစ်ချိန်လိင်ဆက်ဆံခြင်းဒီသွေးတိုးနှုန်းကိုလျှော့ချပေးပါတယ်။တွက်လက်တော်လိင်မှုဘဝသည်စိတ်ရောကိုယ်ပါကျန်းမာရေးကိုများစွာတိုးတက်စေပါတယ်။အသက်ကြီးသူများအတွက်လည်းပါဝင်ပါတယ်။တင့်အနေနဲ့လိင်မှုအယူခြင်းများကိုမဆုံးဖြတ်ပါနဲ့။နှစ်စဉ်ဘဝကိုပျော်ရွှင်စွာနဲ့လွတ်လွတ်လပ်လပ်ပဲနေပါ။နံပါတ်လိင်ဆက်ဆံရာအကောင်းဆုံးအချိန်မှာညအချိန်မဟုတ်ပါဘူး။အလုံးများသောအချိန်ဇေယျတစ်ခုအရာတစ်ခုတည်းသောကြံသောအချိန်မှာညအချိန်နဲ့အိယာထဲတွင်ဖြစ်တတ်ပါလေ။သို့သောလိင်ဆက်ဆံရင်အောင်မြင်ခြင်းအတွက်ဒီနီလန်းဒီကောင်းသောနီလန်းမဟုတ်သေးပါဘူး။ကောင်းမွန်သောကာမဆက်ဆံရေးအတွက်သိပ္ပံနည်းအရာဖော်ပြထားသောအချိန်ရှိပါလေ။သို့သောရုံးချိန်အတွင်းအလုံးလုံးများအတွက်တော့တည်ငြိမ်ကောင်းတော့မဟုတ်ပါဘူး။ဒီလိုမျိုးသတင်းစာရှိလေ့လာချက်တစ်ခုအရာညနေ3နာရီဒီလိင်ဆက်ဆံရာအကောင်းဆုံးအချိန်ဖြစ်ပါလေ။ဟော်မုန်းဆိုင်ရာကြွညင်သူအလစ်ဆာဘီတီကယေချင်းတွင်အမျိုးသားများလိင်ဆက်ဆံရာအစပြုသည့်စိတ်ရှိရုံသာမကအမျိုးသမီးများကိုပါစိတ်ပိုင်းဆိုင်ရာပိုချင်တဲ့ဆိုင်ရာအားပေးနိုင်ပါတယ်။ဒါကြောင့်လိင်ဆက်ဆံရာအကောင်းဆုံးအချိန်ကတော့ညနေ3နာရီလို့ဆိုထားပါတယ်။နံပါတ်5တင်တွေးထားသလိုပုံစံများပြားမရှိပါဘူး။ဒင်းဒီလိင်ဆက်ဆံသည့်ပုံစံမျိုးစုံစူးစမ်းခဲ့တော့လေပုံအဟောင်းများနဲ့ပြီးဆုံးသွားပါလား။ဒင်းတယောက်တည်းတော့မဟုတ်ပါဘူး။ရေပုံရအားဖြင့်6ခုသာရှိပါတယ်။လိင်ဆက်ဆံရာ6ခုကတော့ရေပုံရ6ခုကတော့နှစ်ဦးမျက်နှာချင်းဆိုင်၍အမျိုးသမီးကအောက်တွင်ရှိသောအနေအထားအမျိုးသားကလဲလျောင်ပြီးအမျိုးသမီးကအပေါ်တွင်ရှိသောအနေအထား
အမျိုးသမီးကလဲလျောင်းပြီးအမျိုးသားကအပေါ်တွင်ရှိသောအနေထားတယောက်ကကုန်းနေပြီးနောက်တယောက်ကနောက်ဖက်ကနေဆက်ဆံသောအနေထားဇွန်းနှစ်ခုထပ်ထားတကယ်လို့အနေထားမတရက်အနေထားလို့ဖြစ်ကြပါလေဒါဆိုရင်ကျန်တာတွေရရောဒီလိုဒီ6ခုထဲမှာကွဲပြားသွားတဲ့တာဖြစ်ပါတယ်ထို့ကြောင့်တင်အကြိုက်ဆုံးလိန်ဆက်ဆံပုံစံကိုမရှိပါနဲ့အကြောင်းမှာအားလုံးဒီတင့်နိတူပြုလုပ်ပြီးအတွက်ဖြစ်ပါတယ်နံပါတ်6ပျော်ရွှင်သောအတွေ့များဒီတပတ်တခါပြုလုပ်ကြပါတယ်အများလုံးဒီထားဒီနဲ့စန့်ကျင်ဖက်အပြင်လိန်ဆက်ဆံမှုများများပြုလုပ်ခြင်းဒီပို၍ပျော်ရွှင်နိုင်ခြင်းမဟုတ်ပါဘူးလေလာချက်များအရတပတ်လင်းတစ်ကြိမ်သာလိန်ဆက်ဆံခြင်းဒီပို၍ပျော်ရွှင်နိုင်ပါတယ်တာမန်လူတစ်ယောက်အတွက်တပတ်ကိုတစ်ကြိမ်ထက်ပို၍ပုံမှန်ဆက်ဆံခြင်းဒီပုံမှုပျော်ရွှင်နိုင်ခြင်းနဲ့မဆိုင်သလိုပျော်ရွှင်မှုယုံနဲ့သွားနိုင်ပြီဟုလည်းမဆိုလိုပါဘူးစိတ်ကူးရင်စံသည့်အဖော်နဲ့တာယာသောကာမဆက်ဆံရေးကြမ်းရှိနေရတာအရေးကြီးပါတယ်ဆိုလိုခြင်းကတော့အကျင့်ရည်ထက်တာယာမှုကအင်မတန်မှအရေးကြီးလာပါတယ်နံပါတ်5ကောင်းမွန်သောသူများသည်ပို၍ပြုလုပ်လေရှိကြပါသည်အကယ်၍တင်သည်ယဉ်သိမှုမကြခဏပို၍လိုချင်တယ်တင်သည်ပို၍ကောင်းမွန်သောလူတစ်ယောက်ဖြစ်သည်ဟုသိပ္ပံပညာကဆိုထားပါသည်လေလာမှုတစ်ခုအရကိုကျိုးမငယ်ပဲတစ်ဖက်သားကိုပို၍ယူဆိုင်သောသူများသည်လိင်ဆက်ဆံမှုများလို့ကြတယ်လို့လည်းဆိုထားပါသည်ဒါကြောင့်လိင်ဆက်ဆံရေးမှာအမျိုးသားများတည်တည်တဲ့အချက်အများကြီးရှိပါသည်ဒီထက်မှာချက်ခုနှစ်ချက်ကိုဖော်ပြရမယ်ဆိုလို့ရှိရင်1အမျိုးသားများသည်အမျိုးသမီးကဲ့အမျိုးသမီးများသည်အမျိုးသားများကဲ့သို့လိင်မှုကိစ္စကိုအလိုရှိကြပါသည်၎င်းတို့ဒီကျွန်တော်တို့အတွက်အဟောစရာတော့မဟုတ်ပါဘူးအမျိုးသမီးများကလည်းစာနာရှိပါရဲ့အမှန်တွင်ကြာရှည်စွာတွဲလာသောအမျိုးသားများသည်တို့အမျိုးသမီးအဖော်၏ကာမစာနာအတိုင်းတာပေါ်တွင်အလွန်အထင်သေးတတ်ကြပါရဲ့ဒါမှနေပါလေသင်ရဲ့စာနာကိုမရှက်ပါနဲ့ကာမစာနာကိုအားပေးကလည်းဆက်ဆံခြင်းကိုတက်တောက်တက်တာဖြစ်တာခံစားစေခြင်းပါလေဖိစီးမှုများမရှိစေခြင်းပါဘူးနံပါတ်နဲ့သင်အဖော်ဟာမကစင်းထက်ပိုကောင်းသောအင်အားဖြစ်ပါရဲ့သင်ရဲ့ကာမဘဝကိုမြင့်တင်လို့ပြီးသင်အဖော်စာနာကိုစိတ်ကျဉ်တတ်မှုရရှိစေဖို့မကစင်းမှာပါလေဆက်ဆံမှုဆံရဆောင်းပါးများရှာဝေဖတ်ရှုနေခြင်းတဲ့သူဓမ္မမဟုတ်သူမဘာလို့ချင်တယ်လဲဆိုတာကိုမင်းများကြည့်ခြင်းကပုံပြီးထိရောက်သောနိလန်ဖြစ်နေပါတယ်စကားစင်ပြောပြထားတင်ပါတယ်ငယ်ရွယ်သူအမျိုးသမီးများတွင်ကာမစန္ဒပြင်းမြောက်ခြင်းသည်အဖော်နှင့်လိင်ဆက်ဆံရသည့်အရေးအတွက်နဲ့သက်ဆိုင်ပါတယ်ဒါကြောင့်များပြောပြီးမြင်သားလို့ပေးပါမဂဇင်းဖွင့်ဖတ်ခြင်းနဲ့တင့်ပေါ်နဲ့စိုက်ပြီးမစိုက်ပြီးများကိုပွင့်လန်းစွာဆွေးနွေးခြင်းကပုံပြီးထိရောက်မှာဖြစ်ပါတယ်နောက်တစ်ခါအသက်ကြီးမှလိင်ဆက်ဆံခြင်းဟာတင့်အတွက်ကောင်းပါတယ်အသက်58နှစ်ကနေ85နှစ်အကြာအမျိုးသမီးများတွင်အ ਨੇ ဆုံးတစ်ပတ်တစ်ကြိမ်လိင်ဆက်ဆံခြင်းဟာတွေးတူနှုံးကိုလျှော့ချစေပါတယ်။တွက်လက်တော်လိမ်မှုဘဝသည်စိတ်ရောကိုယ်ပါကျန်းမာစေပါတယ်။လိင်ဆက်ဆံရအကောင်းဆုံးအနေထားလိင်ဆက်ဆံရအကောင်းဆုံးအချိန်ကညအချိန်ပဲမဟုတ်ပါဘူး။လိင်ဆက်ဆံရအကောင်းဆုံးအချိန်ကတော့ညနေ3နာရီဖြစ်ပါတယ်။တင်တွေးထားတဲ့ပုံစံအများပြားမရှိပါဘူး။အမှန်ကတော့လိင်ဆက်ဆံတဲ့ပုံစံအများပြားရှိတယ်လို့ထင်ပါသလား။ရေပုံရအပြည့်6ခုသာရှိပါတယ်။နှစ်ဦးမျက်နှာချင်းဆိုင်အမျိုးသားလဲလျောင်းပြီးအမျိုးသမီးကအပေါ်တွင်ရှိသောအနေထားအမျိုးသမီးလဲလျောင်းပြီးအမျိုးသားကအပေါ်တွင်ရှိတဲ့အနေထားတယောက်ကကိုမီနောက်တယောက်ကအနောက်ဘက်ကနေဆက်ဆံရတဲ့အနေထားဇွန်းတစ်ခုတက်ထားတကယ်တော့အနေထားမတရအနေထားလိုပဲဖြစ်ကြပါလေ။ပျော်ရွှင်တဲ့အတွင်းများသည့်တပတ်တစ်ခါပြုလုပ်ကြပါလေ။အများယုံကြည်ထားသည့်နဲ့စန့်ကျင်ခန့်အားဖြင့်လိင်ဆက်ဆံမှုများပြုလုပ်ခြင်းဟာဘဝရဲ့ပျော်ရွှင်စေနိုင်တာမျိုးမဟုတ်ပြန်ပါဘူး။လေလာချက်များအရတပတ်ကိုတစ်ကြိမ်ပြုလုပ်ခြင်းကလိုလောက်ပါလေ။နောက်ထပ်အရေးကြီးတာကအကျဉ်းရည်ထက်ပျော်ရွှင်တာယာမှုကလည်းအရေးကြီးလာပါလေ။နံပါတ်5ကောင်းမွန်သောသူများသည့်ဘဝရဲ့ပြုလုပ်လေရှိကြပါသည်။အကြွေတင်ဒီရည်တည်မှုမကြခဏပို၍လိုချင်တယ်တင်ဒီပို၍ကောင်းမွန်သောလူတစ်ယောက်ဖြစ်သည်ဟုသိပ္ပံဉာဏ်ကဆိုလာပါတယ်လိလာမှုတစ်ခုရကိုချိုးမငယ်ပဲတစ်ဖက်သားကိုပို၍ယူဆိုင်တတ်သောသူများသည်လိင်ဆက်ဆံမှုများပြုလုပ်ကြပါတယ်ဒီလိလာမှုသည်မိမိကိုယ်ကိုစမ်းစစ်ခြင်းနဲ့အခြေခံ၍သတင်းပို့ထားသောကြောင့်ပြောင်းလဲမှုများစွာတော့ရှိနိုင်ပါတယ်ဆိုလိုသည်မှာအမှန်ရရှိကောင်းရှိနိုင်ပါတယ်သို့တော်ဤချက်ကိုတည်တည်ပြတ်ပြတ်ရန်သိပ္ပံဤမလိုဒီကတော့တင်ချပါတယ်အားလုံးကိုကျေးဇူးတင်ပါတယ်